အားလုံးပဲမင်္ဂလာပါမြန်မာ Civil Engineering Channel ရဲ့ YouTube Channel နဲ့ Facebook Page ကနေအားလုံးကိုပြန်လည်ကြိုဆိုလိုက်ပါတယ်။ညဝေပြီးတော့မယ်အကြောင်းအရာလေးကတော့ကိုယ်လေးမသွန်းလောင်းမီဘာတွေစစ်ဆေးရမလဲဆိုတာရဲ့အပိုင်းနှစ်ကိုပြပြပေးတော့မှာညဝေပြီးတော့မှာဖြစ်ပါတယ်ခင်ဗျာ။ကိုယ်လေးမသွန်းလောင်းမီဘာတွေစစ်ဆေးရမလဲဆိုတာနဲ့ပတ်သက်ပြီးတော့အပိုင်းတစ်မှာကျွန်တော်အချက်၅ချက်ကိုဖော်ပြပေးထားပါတယ်ပြပြပေးထားပါတယ်။အခုအပိုင်းနှစ်မှာကတော့ဖော်ပြပေးမယ်အချက်တွေကတော့နံပါတ်6အနေနဲ့ကျွန်တော်တို့ကိုယ်လေးmarking material site measure တွေနဲ့ကိုယ်လေးတိုးလောင်းခဲ့ရင်လိုအပ်တဲ့ material တွေဥပမာဘီလက်မြေတဲကြောက်ရေလုံလောက်မှုရှိမရှိကိုကျွန်တော်တို့စစ်ဆေးပေးရမှာဖြစ်ပါတယ်။တိုးလောင်းမဲ့နေရာနဲ့မေဇာဦးထားရှိတဲ့နေရာကနီးကပ်မှုရှိနေရပါမယ်။ဘာကြောင့်လဲဆိုတော့ကျွန်တော်တို့အရန်တွေဝေးလုံးနေဆိုရင် transportation time တွေကြာတတ်တာကိုတတိထားသိရှိထားဖို့လည်းလိုပါတယ်။ AG နဲ့လောင်းမယ်ဆိုရင်တော့ကျွန်တော်တို့တွန်းလောင်းရမယ် volume မီတာကျုပ်ကိုကြိုပြီးတော့တွက်ချက်ထားဖို့လည်းလိုအပ်ပါတယ်ဒါမှဒါကျွန်တော်တို့ကကိုယ်နဲ့တွန်းလောင်းရင်လွယ်တကူနဲ့အချိန်သိမ့်မပေးရပါနဲ့လုပ်ငန်းတစ်ခုပြီးမြောက်မှာဖြစ်ပါတယ်ခင်ဗျာနံပါတ်9အချက်အနေနဲ့ကျွန်တော်တို့ production ကိုယ်နဲ့တွန်းလောင်းနေခြင်းကိုယ်လေးကိုနေလေတန်းမိုးတန်းနေတန်းဒါတွေကိုကာကွယ်ပေးရန်အတွက်စီစဉ်ထားမှုတွေရှိမရှိကိုလည်းစစ်ဆေးပေးရမှာဖြစ်ပါတယ်ဥပမာကိုယ်လေးကိုကျွန်တော်တို့ကညဘက်အိတ်ချိန်ကြမှာကျွန်တော်တို့လောင်းမယ်ဆိုရင်တွန်းလောင်းမယ်ဆိုရင်အကောင်းဆုံးဖြစ်တယ်လို့ညွှန်ပြထားတာတွေပြောပြပေးထားတာတွေရှိပါတယ်။ဘာကြောင့်လဲဆိုတော့ကျွန်တော်တို့ဥပမာအနေနဲ့မိုးလေးမှာတွန်းလောင်းမယ်ဆိုရင်မိုးရွာလာတဲ့အခါမျိုးမှာမိုးကရှိမရှိစစ်ဆေးရမှာဖြစ်ပါတယ်။ကျွန်တော်တို့လေရမ်းတိုက်လာရင်တော့လုပ်ငန်းလုပ်ရတာတော့အဆင်မပြေပါဘူး။အဲ့လိုအချိန်မျိုးတွေမှာကျွန်တော်တို့ကအနားယူပြီးတော့လုပ်ငန်းကို break ထားတာမျိုးတွေကျွန်တော်တို့လုပ်ရမှာဖြစ်ပါတယ်။ဒီတော့ကျွန်တော်တို့ကညဘက်မှာရာသီဥတုတာယာတဲ့အချိန်မှာကျွန်တော်တို့အလုပ်လုပ်ရတာပို့ပြီးတော့အဆင်ပြေတဲ့အတွက်ကွန်ကရစ်များသောအားဖြင့်ဘင်းလောင်းတာတွေစလက်လောင်းတာတွေဒါတွေကိုကျွန်တော်တို့ကွန်ကရစ်လောင်းတဲ့ဥစ္စာတွေကိုညကြမှာလောင်းတာတွေတွေ့ရတာအများဆုံးဖြစ်ပါတယ်နံပါတ်8အနေနဲ့ကတော့ကျွန်တော်တို့ leveling instrument ကွန်ကရစ်မတွန်းလောင်းမီတွန်းလောင်းနေစဉ်တွန်းလောင်းပြီးတဲ့နောက်တိုင်းတာမှုတွေကျွန်တော်တို့ပြုလုပ်ဖို့လိုအပ်ပါတယ်အဲ့ဒီအချိန်မှာပြုလုပ်ဖို့အတွက်လိုအပ်တော့ leveling instrument တွေ theory light တွေ level set တွေစီတင်ထားမှုရှိမရှိစစ်ဆေးရမှာဖြစ်ပါတယ်ဒါမှဒါကျွန်တော်တို့ကကိုယ်လေးမတွန်းလောင်းမီမှာ level တွေစစ်ပေးဖို့အတွက်အချိန်မီစစ်ဆေးပေးဖို့ရမှာဖြစ်ပါတယ်ခင်ဗျာဒါကြောင့် leveling instrument တွေ ready ရှိမရှိလဲစစ်ဆေးပေးဖို့လိုပါတယ်အောက်မှာတော့ကျွန်တော်ဥပမာအနေနဲ့ leveling စစ်ဆေးရဲ့ပုံလေးကိုကျွန်တော်ဥပမာအနေနဲ့ဖော်ပြပေးထားတာဖြစ်ပါတယ်ခင်ဗျာနံပါတ်9ချက်အနေနဲ့ကျွန်တော်တို့က adequation of man and tool ကိုယ်လေးလုပ်ငန်းလှုပ်ဆောင်မှုလိုအပ်တဲ့လူရည်အတွက်ကိရိယာရည်အတွက်စီစဉ်ထားမှုလုံလောက်မှုရှိမရှိတွေကိုစစ်ဆေးပေးဖို့လိုပါတယ်။ဥပမာကျွန်တော်တို့ကိုယ်လေးသုံးလောက်မယ်ဆိုရင်10ရောက်နဲ့အထက်lever လိုအပ်ချက်တွေလိုအပ်တယ်ဆိုရင် lever ထပ်ပြီးတော့တိုးပေးဖို့လိုအပ်ပါမယ်။ကိရိယာကျွန်တော်တို့ vibrator တွေတစ်စုံမှသို့မဟုတ်နှစ်စုံမှအဆင်ပြေမယ်ဆိုရင်vibrator တွေကိုတိုးပေးဖို့လိုပါတယ်။နောက်မင်စာကိုကျွန်တော်တို့တစ်လုံးနဲ့ဖြော်ရတာအဆင်မပြေဘူးဆိုရင်နှလုံးသုံးလုံးလိုအပ်တယ်ဆိုရင်နှလုံးသုံးလုံးစီတင်ထားမှုရှိမရှိတွေစုံစမ်းထားဖို့စစ်ဆေးထားဖို့လိုပါတယ်။နောက်ကျွန်တော်တို့ကျုမိုတွေယူမယ်ဆိုရင်ကျွန်တော်တို့ယူတဲ့ slant tab တွေကျွန်တော်တို့ပစ္စည်းအစုံလေးရှိမရှိလဲစစ်ဆေးပေးဖို့လိုပါတယ်။ဒါမှကိုယ်လေးလုပ်ငန်းဆောင်ရွက်တဲ့အချိန်မှာအချိန်မီပြီးစီးပြီးတော့လုပ်ငန်းကအဆင်ပြေရှုံးမှုမှာဖြစ်ပါတယ်ခင်ဗျာ။ရှိုး site တွေမှာဆိုရင်လူအင်အားကနေအရန်နေပြီးတော့လောကကအရန်ကြီးတာမျိုးတွေရှိတဲ့အတွက်အဆင်မပြေတာမျိုးတွေကြုံရတတ်တာတွေရှိပါတယ်။အဲ့ဒါမျိုးတွေမဖြစ်ဖို့အတွက်ကျွန်တော်တို့ကလုပ်ငန်းရဲ့လုပ်ကွက်နဲ့လူလေးပါပစ္စည်းရည်အတွက်စတာတွေကန့်ညီဖို့အတွက်ရှိမရှိကိုလည်းစစ်ဆေးပေးဖို့လိုပါတယ်ခင်ဗျာနောက်နံပါတ်10ကတော့ joint အဆက်တွေပဲဖြစ်ပါတယ်ကွန်ကရစ်ကိုကျွန်တော်တို့ကတနေ့တည်းအပြီးမလောင်းမဲနဲ့အပိုင်းပိုင်းဖြတ်လောင်းပြီးတော့ပြုလုပ်ရမယ်ရနာဆက်တွေရှိပါတယ်အဲ့ဒီရနာဆက်တွေရှိမရှိ expansion joint တွေရှိမရှိကျွန်တော်တို့ကစီစဉ်ထားမှုရှိမရှိစစ်ဆေးရမှာဖြစ်ပါတယ်နောက်ဗီဒီယိုမှာကျွန်တော် joint အနေနဲ့ပတ်သက်ပြီးတော့အခု expansion joint အနေနဲ့ပတ်သက်တဲ့အဆက်ရနာအဆက်တွေနဲ့ပတ်သက်ပြီးတော့ဗီဒီယိုလေးတစ်ပုဒ်တင်ပေးမှာဖြစ်ပါတယ်ခင်ဗျာ
ကွန်ကရစ်မသုံးလောက်မီဘာတွေလောက်ဆောင်ရမလဲဆိုတော့အပိုင်းနှစ်မှာနောက်ဆုံးအချက်ကတော့ safety ကျွန်တော်တို့မြန်မာနိုင်ငံမှာတော့ safety အလွန်အားနည်းနေတာလည်းရှိပါတယ်တချို့ site တွေမှာဆိုရင် safety ကဘာမှမရှိသလောက်နေပါပါတယ်ကွန်ကရစ်မသုံးလောက်မီလုပ်ငန်းခွင်မှာလိုအပ်တဲ့ safety net တွေ safety အုတ်ထုပ်တွေ safety helmet တွေစီစဉ်ထားမှုရှိမရှိကိုလည်းကျွန်တော်တို့ကစစ်ဆေးရမှာဖြစ်ပါတယ်ပြီးရင်တော့ကျွန်တော်တို့ဒီ safety ကိုစိုင်းပုတ်နဲ့တကွာကတ်ထားတဲ့စီကံချက်တွေကိုလိုက်နာဖို့လည်းအရေးကြီးပါတယ်ဒါမှကျွန်တော်တို့လုပ်ငန်းခွင်ထဲမှာထိခိုက်ရှာနာမှုတွေနေပါမှာဖြစ်ပါတယ်ခင်ဗျာဒါပေမဲ့ဒီမြန်မာနိုင်ငံမှာတော့ကျွန်တော်တို့မြန်မာနိုင်ငံမှာတော့ safety နဲ့ပတ်သက်ပြီးတော့အလွန်အားနည်းနေရအောင်လည်းတွေ့ရပါတယ်ဒါကတော့ကျွန်တော်ကိုယ်နေမသွန်းလောက်မီပြင်ဆင်ရမယ်ဆောင်ရွက်ရမယ်လုပ်နိုင်ရမယ်အချက်တွေကိုကျွန်တော်ဖော်ပြပေးသွားတာဖြစ်ပါတယ်ခင်ဗျာဒီလောက်ဆိုရင်ကိုယ်နေမသွန်းလောက်မီဘာတွေစစ်ဆေးရမလဲဆိုတာကိုနားလည်သဘောပေါက်ပြီလို့ကျွန်တော်အနေနဲ့ယူဆပါတယ်နောက်ဗီဒီယိုဒီမှာပြန်လည်ဆုံတွေ့ပါအောင်မယ်ခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ်ဗီဒီယိုလေးကိုစောင့်ကြည့်ပေးရတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ